Steve Ben Finne Mizoma Shinibare Hore Apakawa Anizoma Steve Ben Ha Finne Anizoma Shin Anizoma Steve Ben Shin အသေးဖောင်ဒေးရှင်းဟာဇူလိုင်28ရက်နေ့မှာကြာရောက်တဲ့ကမ္ဘာအသေးအောင်ယောဂနေ့ကိုနှစ်စဉ်နှစ်တိုင်းကျင်းပလာတာဖြစ်ပြီးဒီပွဲကတော့အသေးဖောင်ဒေးရှင်းရဲ့၄ချိန်မြောက်ပြုလုပ်တဲ့ပွဲဖြစ်ပါတယ်။ပွဲတက်ရောက်သူတွေကိုအသေးအောင်ပြီးဖို့စီပိုးရှိမရှိအခမဲ့သွေးဖောက်စစ်ဆေးပေးခဲ့တယ်လို့ကာကွယ်ဆေးထိုးပေးတာတွေလည်းလှုပ်ဆောင်ပေးခဲ့ပါတယ်။အသေးအောင်ပြီးဖို့ဟာသွေးသွင်းတာအကာအကွယ်မဲ့လိမ်ဆက်ဆန်တာစတာတွေအပြင်မိခင်ကနေခလေးကိုဓာတ်ရက်ကူးဆက်တာမျိုးလည်းရှိတယ်လို့မြမကြီးလူရဲ့10ရာခိုင်နှုန်းနီးပါးမှာပြီးပိုးရှိနေတယ်လို့ဆိုပါတယ်။ကိုဆရာတို့တိုင်းပြည်မှာဆိုလို့ရှိရင်လူရည်တန်းဟုတ်လားဒီခုတော့ပြောကြတာပေါ့လေတန်း50 50နဲ့တန်းလို့ပြောတာပေါ့အဲဒီတန်း50ဝင်းကျင်ထဲမှာဒီဆရာခိုင်နှုန်းတော့ကဒီအသေးအောင်ပြီးဖို့ဆွဲကတ်တဲ့လူတွေရှိတယ်ဆိုတော့စဉ်းစားကြည့်မယ်ဆိုရင်လူရည်ပုံမှန်တော်တော်များများအသေးအောင်တော့ယောဂဟိုဆွဲကတ်နေတာရှိပါတယ်နောက်ဆုံးစစ်တမ်းကောက်ယူချက်တွေအရမြမပြည်မှာအသေးအောင်တော့ပြီးဖို့ကူးဆက်ခံရနှုန်း6.5%ခန့်ရှိနေပြီးစီပိုးကူးဆက်ခံရမှုကတော့2.6%ခန့်ရှိနေပါတယ်။ဒီကမ္ဘာလုံးတိုင်းတာယာဘီပိုးစီပိုးကူးဆက်မှုများပြားတဲ့နိုင်ငံတွေထဲမှာလည်းမြန်မာနိုင်ငံပါဝင်နေပါတယ်။အသေးအောင်ဘီပိုးစီပိုးရှိမရှိဆိုတာကိုအသက်အရွယ်မရွေးလူတိုင်းစစ်ဆေးပြီးအမြင့်ဆုံးကုသမှုခံယူသင့်တယ်လို့ဆိုလာသူကတော့ဒေါက်တာဝင်းဝင်းစွေပါတချို့တွေကဘီဘိုးဆိုတာဘာလဲစီဘိုးဆိုတာဘာမှမသိဘူး။နောက်တယောက်တယောက်ပစ္စည်းတွေအတူယူသုံးကြတယ်။ယူသုံးကြတဲ့ခါကျတယောက်တယောက်ဘီဘိုးတွေကူးကြတယ်။ဘီဘိုးကတချို့ကနော်မြို့ကြီးတွေမှာရှိနေတာမှာဘီဘိုးကိုကာကွယ်ဆေးလူတိုင်းလူတိုင်းထိုးသားတဲ့ဆိုတာမသိဘူး။အော်သူ့ကလေးကျတော့ဘီဘိုးကာကွယ်ဆေးထိုးတယ်။လူကြီးမှကာကွယ်ဆေးမထိုးပဲလူကြီးရဲ့လူတွေမှာအသက်6အသက်10ဖြစ်သူတွေအများကြီးရှိရဲ့။ကိုကလေးတော့ကာကွယ်ဆေးထိုးပြီးကိုမိဘတွေကကာကွယ်ဆေးမထိုးတဲ့ကြာမှာအသက်ရဲ့ဘဲအသက်ရဲ့ပိုင်းချက်ပြီးဘီဘိုးကာကွယ်ဆေးကိုထိုးတင်ပါတယ်။စီဘိုးကတော့နော်ရှိမရှိရလူတိုင်းစစ်နာမှာဘာလို့ဆိုစီပိုးကလည်းကျင်းတယ်အသေးချောက်တယ်အသေးကစားဖြစ်တယ်။နောက်စီပိုးပြတ်တဲ့စီးရီးယားလည်းပေါ်နေပြီ။အဲ့အတွက်ကြောင့်မလို့စီပိုးကနေပြီးတော့မှတကယ်ကိုအသေးချောက်တယ်အသေးကစားဖြစ်တဲ့အတွက်ကြောင့်မလို့စစ်ဆေးပြီးတော့အများဆုံးကုသတင်ပါတယ်။